မိခင်ကြီးကိုပထမဆုံးအကျင့်ဖျားเจ้าကိုခေါ်သွားခဲ့ပြီးတော့အဖဖျားရှင်ကဘလောက်တောင်မြင့်မြတ်တယ်ဆိုတဲ့အကြောင်းမိခင်ကြီးသိရှိသွားအောင်ရှင်းပြခဲ့တယ်ဆိုတဲ့အဆိုတော်ဧသင်ချိုဆွေမင်္ဂလာပါပရိသတ်ကြီးအဆိုတော်ဧသင်ချိုဆွေကတော့ပေါက်တဲ့အိုးဆိုတဲ့ပထမဆုံးတီးစီးရီးစ်ကွေမာတင်ပရိသတ်တွေရဲ့လက်ခံအားပေးမှုကိုရရှိခဲ့ပြီးတော့ဒီနေ့ဒီချိန်အထိလည်းတချင်းကောင်းတွေကိုတီးဆိုရင်းနဲ့ပရိသတ်တွေရင်ထဲမှာနေရာယူထားစေအဆိုတော်တယောက်ဖြစ်ပါတယ်ဧသင်ချိုဆွေဟာနောက်ပိုင်းမှာတော့ဗီဒီယိုဇာကာရီမှာပါပါဝင်လာခဲ့ပြီးတော့တရုတ်ဆောင်အဆိုတော်တယောက်အနေနဲ့ရက်တီလာခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့အောင်မြင်မှုတွေထိတ်ဆုံးရောက်နေတဲ့အချိန်မှာပဲသမီးလေး IV ရဲ့ကိုဝင်ကိုလွှဲဆောင်ခဲ့ရပြီးချစ်သူကတာဝန်မယူခဲ့တာကြောင့် single mother အဖြစ်ရက်တီခဲ့ရကအနုပညာလုပ်တချို့လည်းရှင်းနာခဲ့ရတာဖြစ်ပါတယ်။ဧသင်ချိုဆွေကတော့အနုပညာလောကမှာအောင်မြင်ဆုံးအချိန်မှာလူမှုရေးပြဿနာအရှုပ်အရှင်းတွေပေါ်ပေါက်ခဲ့တာကြောင့်သူမရဲ့အောင်မြင်မှုလမ်းကြောင်းကလည်းပိတ်ဆို့သွားခဲ့တာဖြစ်ပါတယ်။အဲဒီနောက်မှာတော့သမီးလေး IV ကို single mother တယောက်အနေနဲ့စောင့်ရှောက်ခဲ့ပြီးတော့လောကဒဏ်ကိုကြံကြံခံရင်းသမီးလေးအတွက်အကောင်းဆုံးမိခင်တယောက်ဖြစ်အောင်နေထိုင်လာခဲ့တာလည်းဖြစ်ပါတယ်။အခုလက်ရှိမှာတော့ဧသင်ချိုစီကနိုင်ငံရေးဥပဒေပုံမှားတွေနဲ့ဆွဆွဲခံထားရတာဖြစ်ပြီးဩစတြေးလျနိုင်ငံမှာတင်းရှောင်နေရတာလည်းဖြစ်ပါတယ်။ဧသင်ချိုဆွေကဩစတြေးလျနိုင်ငံမှာသမီးလေးနဲ့အတူသွားရောက်နေထိုင်ခဲ့ကဩစီကိုရောက်ရောက်ချင်းမှာပဲခရစ်စတန်ဘာသာဝင်အဖြစ်ပြောင်းလဲကိုးကွယ်ခဲ့တာလည်းဖြစ်ပါတယ်။ဧသင်ချိုဆွေရဲ့မိဘတွေကတော့ဗုဒ္ဓဘာသာဝင်တွေဖြစ်ကြပြီးတော့ငယ်စဉ်ကလေးဘဝကလေးကဗုဒ္ဓဘာသာကိုကိုးကွယ်လာခဲ့ပေမယ့်အရွယ်ရောက်လာတဲ့အချိန်ရောက်မှသူမရဲ့ယုံကြည်ရာအဖြစ်ခရစ်စတန်ဘာသာကိုပြောင်းလဲကိုးကွယ်ခဲ့တာဖြစ်ပါတယ်။ဧသင်ချိုဆွေကအခုလက်ရှိမှာတော့မိခင်နဲ့ညီမဖြစ်သူတို့နဲ့အတူတွေ့ဆုံဖို့အတွက်ထိုင်းနိုင်ငံဘန်ကောက်မြို့ကိုခေတ္တခဏရောက်ရှိနေတာလည်းဖြစ်ပါတယ်။သူမကတော့ဘန်ကောက်ကိုရောက်ရှိနေတဲ့အချိန်မိခင်ဖြစ်သူကိုဖခင်ချောင်းကိုပထမဆုံးအလဲခေါ်သွားခဲ့တယ်လို့သိရပါတယ်။ဧသင်ချိုဆွေကဖခင်ရှင်ရဲ့ဂုဏ်တော်ကိုချီးမွမ်းပြခဲ့ပြီးသူမမိခင်ရဲ့ပထမဆုံးဖခင်ချောင်းရောက်ရှိချိန်ဖခင်ဟာဘလောက်ထိမြင့်မြတ်တယ်ဆိုတဲ့အကြောင်းမိခင်ကြီးသိရှိသွားရတယ်လို့ဆိုထားတာလည်းဖြစ်ပါတယ်။ဧသင်ချိုဆွေကတော့သူမကိုယ်တိုင်လည်းခရစ်စတန်ဘာသာကိုကူးပြောင်းကိုးကွယ်ခဲ့သလိုဖခင်ရှင်ရဲ့ဂုဏ်တော်တွေကိုချီးမွမ်းပြခဲ့ပြီးတော့မိခင်ကြီးကိုလည်းအဖဖခင်ကဘလောက်တောင်မြင့်မြတ်တယ်ဆိုတဲ့အကြောင်းသိရှိစေဖို့အတွက်ရှင်းပြခဲ့တာပဲဖြစ်ပါတယ်။